အားလုံးပဲမင်္ဂလာပါ။ပိုက်တာတုံကနေပြန်လဲကြိုဆိုလိုက်ပါရီ။ ready ဖြစ်ရင်နောက်တစ်ချီထားချကြမယ်လို့အောင်လာကိုစင်ခေါ်လိုက်တဲ့ Rania ဆိုတဲ့ကြောင်း Lowy Fighter တွေကနေ1 Championship ရဲ့ကပတ်ကိုပထမဆုံးကင်မြောက်နိုင်တဲ့ Fighter ဖြစ်ခြင်းနဲ့ဆိုတဲ့ကြော်စွာဝီ။2015ရှေ့ကပတ် Champion မျိုးမြတ်အောင်ကဝယ်တိုင်း Fighter Fast Fallen Chain ကိုအနိုင်ရရှိဆိုတဲ့အကြောင်းတွေကိုတင်ဆက်ပေးသွားမှာပါ။ ready ဖြစ်ရင်နောက်တစ်ချီထားကြမယ်လို့အောင်လာကိုစင်ခေါ်လိုက်တဲ့ Rania ကမ္ဘာ့ကိုယ်ပိုင်ချန်ပီယံဟောင်းရန်ဒီယောင်းအောင်လာကိုတတိယအကြိမ်ချကြမယ်လို့ပြီးခဲ့တဲ့ရက်ပိုင်းကအင်တာဗျူးတစ်ခုမှာဖြေကြားခဲ့ပါတယ်။ရန်ဒီယောင်းအောင်လာစီကနေကမ္ဘာ့တစ်ခုလုံးရယူထားနိုင်ခဲ့ပေမဲ့မာလီကင်ကိုရှုံးရင်းကနှစ်ခုလုံးပြန်လည်လွှဲပြောင်းပေးထားရတဲ့ဖိုက်တာတူလည်းဖြစ်ပါတယ်။မကြသေးခင်ကလည်းအောင်လာနဲ့ရန်ဒီယောင်းတို့ဟာပူးတွဲလေ့ကျင့်မှုတွေပြုလုပ်နေခဲ့ပြီးအောင်လာရဲ့နောက်ပွဲအတွက်ရန်ဒီယောင်းကလည်းတနိုင်တဲ့ဘက်ကနေအကူအညီပေးနေခဲ့ပါတယ်။ရန်ဒီယောင်းကတော့ကျွန်တော်တို့ကဂျိုးဝိုင်းပြမရဲ့အကောင်းဆုံးမိတ်ဆွေတွေပါ။သူနဲ့လည်းရင်းနှီးတဲ့ဆက်ဆံရေးတွေရှိပါတယ်။အတူတူပိုးတွဲလေးချင်းဝင်ရလို့လည်းပြောရှင်ပါရီ။မကြခင်မှာသူ့ရဲ့ပွဲရှိတယ်လို့လည်းသူကပြောပါရီ။ကျွန်တော်သူ့ဘက်ကပြေဝအားပေးမှာပါ။အကယ်၍သူ့ဘက်က ready ဖြစ်နေရင်ကျွန်တော်နဲ့တော့တတိယအကြိမ်ထပ်မံရင်ဆိုင်လို့ရပါသေးတယ်လို့အရှုံးဖောက်ပြီးဖြေကြားခဲ့တာဖြစ်ပါရီ။ရန်ဒီယာကဒီလိုစင်ကောအခဲ့ပြီမဲ့သူတို့နှစ်ယောက်တတိယအကြိမ်ပွဲဖြစ်လာဖို့ကတော့မရှိပါဘူး။မကြခင်မှာတော့အောင်လာသူ့ရဲ့ပွဲစဉ်ကို Braithwaite တွေစီကိုတရားဝင်ချပြလာပွဲရှိနေပါရီ။ Lowy Fighter တွေကလည်း1 Championship ရဲ့ကပတ်ကိုပထမဆုံးကင်မြောက်နိုင်တဲ့ Fighter ဖြစ်ခြင်းနဲ့ကြော်စွာဝင်းအခုနောက်ပိုင်း1 Championship ကကျင်းပနေတဲ့1 Friday Fight ပွဲစဉ်တွေမှာမြန်မာ Lowy Fighter တွေကိုခက်ဆိတ်ဆိတ်မြင်တွေ့လာနေရပါပြီ။လူငယ် Lowy Fighter ဖြစ်တဲ့ကျော်သာဝင်းကလည်း9လပိုင်းလောက်မှာ1 Championship မှာထိုးတက်မယ်လို့အတည်ပြုထားပါရီ။ကျော်သာဝင်းက1 Championship ရဲ့ကပတ်ကိုတိမ်ပိုက်ဖို့တိဆန္ဒရှိနေပြီ။ Lowy Fighter တွေကနေပြမဆုံးကပတ်တိမ်ပိုက်နိုင်တဲ့ Fighter 2ဖြစ်ချင်နေပါရီ။ကျော်သာဝင်းအနေနဲ့အတရွယ်ကလည်းငယ်သေးတာကြောင့်1မှာထိတ်တန်း Fighter ဖြစ်လာဖို့တိမျှော်လင့်နိုင်ပါရီ။ရိုးရား Lowy Fighter တွေကမွေတိုင်းပွဲတွေထူးရတာတိတ်ပြီးခက်ခဲရှိမယ်မထင်ပါဘူး။အမတိုင်းမိဖို့ပဲတတိထားရမှာပါရိုးရလော်ဝီဖိုင်တာရီယာမွေတိုင်းကစားမတွေနဲ့ရှင်ခြေကန်ချက်တွေတိတ်မထွက်ပါဘူးမွေတိုင်းပွဲတွေထိုးတက်ရမှာဖြစ်လို့အင်ရှင်တိုင်းဖိုင်တာတွေနဲ့ရင်ဆိုင်ကြရမှာမူခြေကန်ချက်ပြင်းပြင်းနဲ့များများကန်နိုင်ဖို့လဲလေ့ကျင့်ထားဖို့လိုပါတယ်လို့အကြံပြုချင်ပါတယ်ဗျာဆိုပြီးပြောခဲ့ပါတယ်2015ရှေ့ကပတ်ချန်ပီယံမျိုးမြတ်အောင်ကမွေတိုင်းဖိုင်တာဖက်ဖယ်လန်ချမ်ကိုအနိုင်ရရှိယနေ့မေလ12ရက်ညနေပိုင်း 9:00 ခွဲအချိန်ကထိုင်းနိုင်ငံတွင်ကျင်းပသည့် Thai Fight Super Fighter ဒုတိယကောင်တွဲပွဲစဉ်မှာ2015ရှေ့ကပတ်ချန်ပီယံမျိုးမြတ်အောင်ကပြိုင်ပွဲမွေတိုင်းဖိုင်တာဖက်ဖယ်လန်ချိုင်းကိုတိုင်ပေးမှတ်ဖြင့်အနိုင်ရရှိခဲ့ပါသည်။ယနေ့ညနေပိုင်းရှင်မန်ကစားခဲ့ကြတဲ့အခြားပွဲစဉ်တစ်ခု၌ရိုးရလဝေးဖိုင်တာလာဝင်းမှာပြိုင်ပွဲဖြစ်သူမွေတိုင်းဖိုင်တာဒက်ဆောင်းဝိုင်းခြေကံကြကြောင်းပထမအချိန်တိုင်းပဲရှုံးနေခဲ့ရပါသည်။အဆိုပါ Thai Fight ပွဲစဉ်မှာမြန်မာကစားပြုသွားရောက်ကစားခဲ့တဲ့ရိုးရလဝေးဖိုင်တာနှုတ်မှာ Super Fight 63 kg ရန်၌ရှင်မန်ထိုးသက်ခဲ့ကြခြင်းလည်းဖြစ်ပါသည်။ဒီနေ့ဗီဒီယိုလေးကိုစောင့်ကြည့်ပေးခဲ့လို့အားလုံးကိုကျေးဇူးတင်ပါတယ်။ဒီလိုဗီဒီယိုတွေကိုဖိုက်တာဆောင်မှာတင်ဆက်ပေးနေပါပြီ။အားလုံးကိုကျေးဇူးတင်ပါတယ်။